예수께 전하기나 치사도 바다빈닷 미본로 미사사마 교들베 디니아 Saint Basil the Great, ne Saint Gregory of Nazianza, feast came to Bari. So the book of Giriya, Chandagene, Sabi Yitari, Guruji Chandagene, Atino Sa'uvaima, Chandagene, Guruya, Soma Zagariha. The Ninatam, Shila bimelo, Chola bimelo, this son is in bed tomorrow. So the Saint Basil the Great, Saint Gregory of Nazianza, now Saint Gregory of Nyssa, so the Bokurigo, Saint John Chrysostom, Ibogorego Kapaducian Fathers, Lukovare. Palesura, Caesarea, De Kuloloze, Turki, Ishamaina, you know, I look for it. Sakur, Turki, Nangam, yeah, Anitama, Kururi, Jibian, Akejare, Bogore, Pit. Saying, Visa the Great Ska, Editonian at Donze, Naga, Saint Gregory of Nazianza, Editonian at Donze, Drury Murin, to get. Dodo Leve, Saint Visa the Grega, Donian, Conseco, Munishema, General Mutirena. Saint Gregory of Nazianza ga tongyan ne kuze ma no pyanu na mu de atain ngin ngin be pyo ma bo so ni lo ne turu ri turu na u ha tengin chin ne phit da so ra atu dwa chang de ya de atu dwa sa tin ya de ai chin kan ma shi de No, take a dure or do not take a yard. The ghetto of Saint Gregory of Nazianza and Saint Gregory of Nyssa, Nibo. Saint Bisa, the greatness, Saint Gregory of Nazianza, Tingajin, getting a gem, Chongi Beb. So, through Uha, Imadamabe, Saint Han to be. So the young girl, one soul in two bodies, so we are now get the eternal through the thing of children. Through the Usanoha, a Durava Chibian, be enough. The good girl, Tamana Six Shire Bukuri Chidden. The good girl, you descend a gentleman of Bukuri Chidden. They are not so much to the area, then I will also know who will Jimmy Pilla, Kenya, then. So Tondonia Tonze, Tondonia Gode, the Nichal Sebo. So the Chal Seb, the Winchin Lama, to the area, Jamalam Dwakeja, Nippon Chal Seb. That they can get a Bukuri children. So the young girl, the Bukuri go, get the dinner ha, Nissin it down, the Janavaita Nianima, then a Maya beaten up, Drugo Gonji Chim children. Number, any kitchen kaya, and the entire kitchen, a woman. Cookies gone in Jolushin, Nidian Nitabo, Jolochia Messian, Ninian Nicola Hobo. Jolokibi Dinoha Nibong Doya persecution of Korea, Niman Nisach in Kanyavari. So,
Ediane Sabiana, Editia, Solution and Nitia, Rabu first century, the Korea, Ramaya Zoo. So Ramaya Zoo, he never began last to be on Yonin Kajar. Ramaya Zoo, he got on. The second century. So, Editia, Edinia, any thing come on, they were a dinner yet, Nimani said, Chiang, who be the car Edinia, Editonia, the dear Yasu, any thing come on, they were persecution, even great persecution, chicken body. So, E.D. 313 Adito Milan, Aging Kama Constantine, Agrabian, Roma Agin, Jim Chilare Kajara, Gay Crean, the Alu, Nimani Sechim, Bizi, Imbaya Grima. So, the Nimani Sechim Alu, Mashita Zirone, So, Lune. I mean, Tonga de Chinkama, Kriyani, Dia, Noya, Shonga, Dinya, Si Shonga, Refugee Loware, Sendi Aung, Biwa Birenama, Edida Milan, Editonia, let the set though. So now the Constantine Kurame, the Christianity. Korean the Google Barago Empire Barage Adina Fuse So Aging Kama Tchalo Google Yung Chimuri Alon Ha Ama Yoga Vienna The thing in that thought Korean The Aro that they can do Holy Korean West City, Korean Balariha, Krita Nalage Pukuriha, Shiran Yola. So the young girl, Edi Toyan at Tonga, Suraha, Toya to set Tonga, Toya Tonga. So Dinoe, Nina Yakala, Yashi P. Chingalama, Mipalado, Tangetinu. This is the great Basilo Le Corre, Bissero Le Corre. So American don't know that, English don't know more. So this is the Greek guy. So the Italian is done Gregorian Nazianza is done there. So ancient Gama, Roman Empire, peace to the So here I go, get the name of Golden Age, look to the power. She came up. And she came up. Sudden be an outjitwa lare, chibin lare, the tangelin uha. Together, Paya, Maya, Lumia, Ganya, Tekaduri, Dan Point, now Tekadu Mateja, Caesarea, Sariachim, Nai, Didadima, now the Tina Shin is Chilaya. So Tina Shin is Chilagiri Nama. Tudoria, Tenoya, comes on the Nara, Tudoria, Sierra, Tidwaka Yare. Say, Dabo, Dini, Tipoko, Nui, and Jambo, a cool chain, Konamini, Shiminija, Satin, Mira, Nidam, Jore, Jamia, Timashida, Tanya, the Mingari, a dwell. Younger generation. The city Yazua, Tanga, the Mingari, Yasube. Tiny Tenga, she did do it. Tiny Techa, she did do it. Tekunze, she did do it. Nisha Yazu, Namema, Mude Pokuri. Piai, Jesus, Jamluda, the city Yazu Jema, a destiny, Tanguin Yaja Raba.
ทีนี้นัททองนี่นัททองเนี่ยนี่นัททองเตียจามาน้องนี่ทายประเทศชินาเร่ตั้งแต่มีเรื่องสันนิษฐานว่ามีเดสโซลูชันนะทีนี้สันนิษฐานนี่เซ็นลีสระอาจารย์เซ็นลีนิชิบิบะใจเมื่อลูกขึ้นมาแล้วก็นัททองจะเซ็นลงมามีเรื่องตั้งแต่มีเรื่องพิจารณาส่วนตอนนี้ 21st century มามีเรื่องตั้งแต่มีเรื่องพิจารณาเนื้อเศรษฐียาสุโกดิ้งจิตจัตติประเทศเชียงลูกชาวบ้านตั้งแต่มีเงินเรียนจุดเดียวกันที่นี่ดีเช่นเดียวกันมีพี่น้องที่นาวัดทุกโก้พอสมวัจยาอ๋อนาคอันยินดีคุณเนี่ยเสบียนาลูกแก่วัจยาอ๋อนาคอันยินมิเชียนตัดดีมิเชียนสรณะอันเนหาจนตัวเยมังเนอาเวจนตัวกุตงโพสิโดอะยาเวဖြစ်တယ်เตียงลงเยเยฉิงคามาสรวะเดติญญายะติกีตาဖြစ်စေสาติဖြစ်စေนุติญญาဖြစ်စေอัลกาဖြစ်စေအဲ့ဒါတွေအားလုံးကိုလေ့ကျင့်ကြိုးထောင်ရတော့အချိန်ကာလဖြစ်တယ်ปรมาเซซุดุนยาเซซุสุจินาวะอะเตเซเนวุจินอะเตเซวุจินสัตติยาเซซุကိုရောက်တဲ့အချိန်ခါမှာမချူအိတ်ကိုရောက်လာမယ်အင်းချိန်ခါမှာနော်ရေဒီယန်ဒီထားနဲ့နောက်တာမြင့်30အလုံးလုံးမယ်ဆိုရင်ဒါဟာဒီနယ်ရဲ့ကောင်းဆောင်ဘုရားရှင်ရဲ့ဒီနယ်ရဲ့ကောင်းဆောင်လူဝန်ဖွဲ့စည်းရဲ့ကောင်းဆောင်တွေဖြစ်လာကြမယ်ဒါကြောင့်မလို့ဒီပထမဆေစုဟာ foundation ဒုတိယဆေစုကဆက်ပြီးတော့အဲ့ဒီ foundation နောက်ဒုတိယလင်းရဲ့ဘအလွာကိုတက်တဲ့အနေအထားဖြစ်တယ်စတိရောညီထောင်ရောမှာကျင့်စင်နာခဲ့ကြသောမိဘများလူကြီးများဒါတွင်ကြောင်းတိုင်းနောက်တော့စစ်စဲကြီးများဘရဒဲကြီးများကျွန်တော်တို့တွေဟာအနာဂတ်တစ်ခုကိုအမြင်ရှိပြီးတော့လှုပ်ဆောင်နေကြတဲ့သူတွေဖြစ်ပါတယ်စတိရမှာဒီလုပ်ကိုလှုပ်ဆောင်နေခြင်းကမှကျေရဒီနေဖလာကရေပရမကျမ်းဒုတိယကျမ်းနောက်တော့အင်းမီကျမ်းတယောဟန်စုံစုံမှာဝိညာဉ်တော်ရဲ့တွန်းပို့ခြင်း The life of the spirit ဝိညာဉ်တော်ရဲ့အသက်တာဒီလိုဒီနေနော်ရေရောဖားရဲ့ကျမ်းပါလေပဲ။နောက်ပထမအဒီနေ့ဖားရဲ့ကျွန်တော်ကျမ်းပါလေပဲ။ဒီတန်ရောင်းဩရသမယေရှုဟာခရစ်တော်ဖြစ်တယ်။ယေရှုနဲ့ခရစ်တော်ဘာပွားလဲ။ယေရှုကခရစ်တော်ပဲမဟုတ်လား။အာဒီမှာရှိတဲ့တိုင်ငယ်တမိငယ်ရဲ့ confirmation တွေဖျားစကားတင်တဲ့အချိန်ခါမှာ sacrament ဒုက္ခနှစ်ပါးနောက်တော့ functional ဝိမယေစုကျေသူတော်ခုနှစ်ပါးဉာဏ်ပညာနာလေတန်ချင်းပုံမှန်ရကိုဆုံးဖြတ်နိုင်ခြင်းခွန်အားတတ္တိအသိပညာယူသည်ဝိစားခြင်းဘုရားကိုကြံ့ယူခြင်းဆရာဝိမယေကျေသူတော်ခုနှစ်ပါးကိုကျွန်တော်တို့သိခင်ကြတယ်ဆိုယေရှုဆိုတာဟာ Jesus of Nazareth တခင်ခရစ်တော်ခရစ်တော်လို့ပြောလို့ရှင် anointed ယေရှုဟာခရစ်တော်ဖြစ်တယ်ယေရှုလို့ပြောလို့ရှင် Jesus of Nazareth incarnated
ဖျားဖြစ်တော့အဖျားကနေလူဖြစ်ကိုယူတော့ပုံပေါ်ဖြစ်တယ်။နောက်ဆက်မှာကြည်ရင်လာတဲ့ဒါကြောင့်လို့ပုံဗန်နီတဲ့ system ပုံဗန်နီတက Jesus of Nazareth ဆိုပြီးတော့စာရီတုတ်တော်သူရေတော်ခဲ့တယ်။ဒီ Jesus of Nazareth နာဇရက်မြို့သားယေရှုဆိုတာဟာအမှန်တကယ်ပဲလူရှင်စစ်ဖြစ်တယ်ဗမာလူချက်ဘုရားရှင်စစ်လည်းဖြစ်တယ် Truly human Truly God ဒါကြောင့်လို့သခင်ခရစ်တော်ဟာလူရှင်စစ်ဖြစ်တယ်လို့ဘုရားရှင်စစ်ဖြစ်တယ်မြို့ရှင်လည်းပဲအတုံးတော်ကိုကြောင်းရဘုရားရှင်စစ်ဖြစ်တယ်လို့လူရှင်စစ်လည်းကြည့်တဲ့အခါကျတော့သူ့ကိုဝေဖွားပြတဲ့မိခင်ဟာယေရှုရဲ့မိခင်ဒီမကပဲနဲ့ခရစ်တော်ရဲ့မိခင်အော်ဒနီယာဖြင့်ယေရှုခရစ်တော်ရဲ့မိခင်ဆိုမိခင်ဟာ the mother of god the adopted mother of the ဖျားရဲ့မိခင်ဖြစ်တယ်ပါဠိနဲ့ဆိုတော့ယေရှုဟာလူသားစင်စစ်ဖြစ်တယ်လို့ဘုရားစင်စစ်နဲ့ဖြစ်တယ်။ဘုရားစင်စစ်ဖြစ်တယ်လို့လူသားစင်စစ်နဲ့ဖြစ်တဲ့အခါကျတော့မိခင်မေမာရိယာဟာဘုရားရဲ့မေတော်။ယောမနိညာကကျတော့အဲ့ဘယ်လိုကျင့်ပါခြင်းဖြစ်တယ်။ဆက်နောက်တယ်ပဲဒီနေ့ကျလို့ဆက်သွားမယ်ဆက်ပြီးတော့ဖတ်ရှုတဲ့အရာကဒီခရစ်တော်တနည်းအားဖြင့်ဒီယေရှုခရစ်တော်ဆိုဒီစကားကိုတံပေါ်လူကျေကျေဝါဝါသုံးပါလေခရစ်တော်ယေရှုယေရှုခရစ်တော်ဆိုဒီလိုနဲ့ဒီအသုံးအနှုန်းတွေနဲ့ကျေလို့တွေသိပြီးတဲ့အခါကျတော့ဒီခရစ်တော်နော်ဒီယေရှုခရစ်တော်ဟာမောရတိညာမောရရှင်ရဲ့တံပေါ်လူကတခါအရှင်ခရစ်တော် the Lord Jesus and Christ the Lord ဆိုအဲ့ဒီသုံးမျိုးတွေကိုသူရဲ့နော်ကျောင်းထဲမှာကျွန်တော်တွေအများကြီးတွေ့ရတယ်ဆိုဒီနေ့နော်ဒုတိယတစ်ချက်အနေနဲ့ပြောရှင်တဲ့ဟာကပထမတစ်ချက်ကတော့အခါတော့ဘေးဆက်ကျောင်းနဲ့ပတ်သက်ပြီးတော့ဉာဏ်မှာအခုတောင်းရဲ့သမီးငယ်တွေနဲ့ပတ်သက်ပြီးတော့ဒီအနာကအမြင်ဆိုဒီနေရာမှာတန်ရှင်တော်ဝိညာဏ The Spirit တံပေါ်မှုကိုကြောတယ် Christ is the Spirit ခရစ်တော်ဟာဝိညာဏဖြစ်တယ်သူတော်လည်းပဲပုဂ္ဂိုလ်သုံးပါးတစုဖျားမှာဇကမီတော်သားတော်ကတစင်ဝိညာဏနံကြလာတော်မူတဲ့အဲဒီပုဂ္ဂိုလ်သုံးပါးတစုပြတန်ရှင်တော်ဝိညာဉ်တော်ကိုပြောရတဲ့ခရစ်တော်ကိုယ်တော်၌လည်းပဲဒီလိုဝိညာဉ်တော်၌ပါဝင်သောပုဂ္ဂိုလ်ဖြစ်တယ် Christ is the Spirit Where there is the Spirit of Christ there is freedom ခရစ်တော်ရဲ့ဝိညာဉ်တော်ရှိတဲ့နေရာမှာကျွလာချင်းဖြစ်တယ်ဆန္ဒဆုံးမှာတံပေါ်လူကိုယ်ရင်ကြောပါနဲ့အသက်ရှင်နေတဲ့ငါငါမဟုတ်ဘူးခရစ်တော်ငါ၌အသက်ရှင်နေခရစ်တော်ရဲ့စိတ်ဓာတ်ခရစ်တော်ရဲ့ဝိညာဉ်တော်ခွန်အားဒီဟာတွေအားလုံးကျွန်တော်ကိုပုဂ္ဂာကြည့်ရတာအသက်ရှင်နေတဲ့ငါဟာခရစ်တော်ခရစ်တော်ငါ၌သက်ရှင်နေတယ်။တကယ်လို့ဒီနေ့ဒီ2024ကိုအစပြုတဲ့အချိန်ကမှဒီနေ့အပြင်17ရာစုရဲ့အခင်းချင်းမှာဆက်ပြေနာမောင်းမြင်သွားမဲ့တာငင်သမီးငယ်တွေဒီခရစ်တော်ရဲ့စိတ်ဓာတ်နော်ခရစ်တော်ရဲ့ပုဂံမှုခရစ်တော်ရဲ့ဝန်ဆောင်မှုစတရားရဲ့အားလုံးဖြစ်တည်လာပြီဆိုလို့ရှိရင်ဘယ်သူမှခိုင်းစရာမလိုဘူး
Bodhumane vetang pisiang lugu chanorubi piyalam ko lukdome. Chanorubi tamna alam ko lukchadome. Bodhumane vetang tunsiang lugu mingariyane vetang tunsiang lugu. The spirit of Christ is in me. Credo sigda chanoma shilami. Shilare sigda le credo sigda shilami solusheye. Chanururi aloha. Thayyane thakiyana tada alukko lukjarame. Kongjogo lukjarame. Thaynanya chogo lukjarame. Tine sete yasugo. ပုံပေါ်ကြရမယ်ကျွန်တော်ဒီမှာရှိတော့တာငယ်သမီးငယ်များအားလုံးရောင်ရည်စေကြနောက်တာဆန်နဲ့ဒီဟင်္ဂရကနုံစုတာနာကိုဘယ်လိုမြင်ရှင်းကြလဲနောက်တာမြင့်နှစ်ဆန်ဟင်္ဂရကနုံစုဒီနေရာဒီဒေသကြီးကိုဘယ်လိုပုံပေါ်ရှင်းကြလဲ နောက်တာမြင့်30အမြင်အလိုမှာဒီဟင်္ဂရကနုံစုကတိတသနာကျောင်းမြင့်တသနာကိုဘယ်လိုမြင်ရှင်းလဲအိမ်နဲ့ကြည်လင်ချက်စမ်းပါအနာဂတ်အမြင်တစ်ခုကိုခေါ်ကြစမ်းပါအနာဂတ်အမြင်မရှိရင်တတိမရှင်းနိုင်ဘူး ဒီနာဂအမြင်ရှိခဲ့လို့လားဖာရစ်ရှိကူရာဒီကြောင့်လေးကိုဆောက်ခဲ့ပါတယ်ဒီနာဂအမြင်ရှိခဲ့လို့လားကျောင်းနိုင်စင့်စေဒီညာဒီတတ်ကြီးကိုပြုရင်မိုးမှချက်တာခဲ့ကြပါတယ်ဆုံးငယ်ရင်းနေပေါင်း50နုကရင်းနေပေါင်း100 ဆရာကျွန်တော်တည်တလာဒီဟင်္ဂရာမှာတန်ခါဖြစ်လာတာဟာနှစ်ပေါင်း156ပါဆရာကျွန်80မှာဘီရှော့ဘီကန်တဲ့မြန်မာနိုင်ငံရောက်လာရင်ပြင်သစ်တန်ခါပြုဆရာကျွန်တော်ယုံနေ1980ခုနှစ်မပြည့်ခင်မှာဒီဟင်္ဂရာစုံမှာရှိတဲ့တန်ခါကြီးတွေအားလုံးဟာ ပြည့်ပြည့်သောဆုံးသွားပြီဆွေးနွေးကြတော့ဟင်္ဂရာနောက်တဲ့တိုင်းစောင်းတန်ဒီနံစင်လူစတိတန်ခါကြီးအားလုံးဟာထောင်ရှိရခုနှစ်ဆယ်မတန်ခင်ခုနှစ်ဆယ်တော့မကျော်ဘူးမတန်ခင်မှာ Bishop began the Yoshida de Tongshian and other job. Chose the job to send him. Kuna said, send him a Sangani Matigema. Said he, Dalla Yi, Chilare. She, Dalla Judy, Naga, Amir. Duluya, Sung, Josalu, Sunza, and Nina Kamune. Chiluru, Dim Wenigo, Yashila Jare. ဆိုရင်ရရှိလာရပြီးတဲ့နောက်ဒီမှာရှိတဲ့တောင်ရသမီးငယ်27ရာစုရဲ့အခင်းကျင်းမှာနောက်ထပ်ဆယ်နှစ်နောက်ထပ်နှစ်နှစ်ဆယ်နောက်ထပ်နှစ်30တိဟင်္ဂရာဒီတန်ရှင်းရမြေဌာနချုပ်ကိုဘယ်လိုမြင်ရှင်းလဲအိမ်နဲ့ကြာကြရအောင်အိမ်နဲ့ကြာကြရအောင်ဆိုတော့အိမ်နဲ့ဟာ The first creation is dream. Dutiya creation ga eri aimay ko akang de po chin. Da da ra tike net pi akang de po chin. Suryamudi ne tima shi lo tangye tami ge ne a lo ti kanam zu hindra kanam zu katri chang nai tadana ye awong wai ne ကျေကျေနာမှုဆက်ပြေနာအနာဂတ်မှာဒိညာဒိဋ္ဌိရဲ့ဥဆောင်မှုအနိဋ္ဌာတစ်ခုကိုတာငယ်တမင်ရဲ့
စင်နာဝိရဏဖို့ဆောင်ကြပါဒါဖြင့်ဘုရားနေတဲ့တော့စိတ်သိမ့်စရာများစွာရှိလုံဆောင်သောသူကနေပါ၏သခင်ခရစ်တော်ခေတ္တကပြောတဲ့စကားနှစ်ပေါင်းတစ်ပေါင်းကြော်လာတဲ့အခါလည်းပဲဒီစကားဟာမှန်တော့မယ်စိတ်သိမ့်စရာများစွာရှိလုံဆောင်သောသူကနေပါ၏ဆက်လေးရှင်ထမှာလုံဆောင်မှုတွေထွက်ပေါ်လာလို့ပဲဆုတောင်းပါကဲအမလို့ဒီခေါ်ရမှုချင်းနဲ့လည်းပဲပတ္တဗီယနာဒီမှာရှိတော်တာငင်တင်းငွေငယ်များဒီနေ့စက်တရားစုရဲ့အခင်အကျင်းမှာ This is the great ငင်းငယ်ရရဲ့ပညာသင်တဲ့ကျိုးစားတဲ့တဏ္ဍကောင်းကောင်းနဲ့ဖြစ်လာကြတဲ့စင်ဂရိဂရိယနာစင်စငင်းငယ်ရရဲ့စာသင်တဲ့ကျိုးစားတဲ့တဏ္ဍကောင်းကောင်းနဲ့ဖြစ်လာတဲ့ဒီတိတ်ကလာမှာဒီဟာရီဟာဖြစ်ခဲ့တယ်ဒီဟာရီဟာ true story ကအဖြစ်မှန်ပဲကြံထံပြည့်ရနာရေးသားထားတဲ့အရာတွေမဟုတ်ဘူး mega story မဟုတ်ဘူးတကယ် real story အဖြစ်မှန်ဆိုတော့တိတ်ကလာမှာဒီဟာရီဟာအဖြစ်မှန်ဖြစ်တယ်ဆိုလို့ရှိရင်အခုကာလနဲ့အနာဂတ်မှာတော့ကျွန်တော်တို့မလုံနိုင်ဘူးလားကျော်လို့လုံနိုင်တယ်ဝိချံတယ်ဘယ်လိုဒီအရေကိုလုံနိုင်ဖို့ရန်အတွက်လောကတော့အရာဟာဝိညာဉ်တော်ရဲ့တွန်ပေါ်မှုဝိညာဉ်တော်ရဲ့ခွန်အားပဲဖြစ်ပါတယ်